အားလုံးမင်္ဂလာပါအခုအေးဇာမန်မှာတော့ model view controller ကိုစပြီးသုံးပြရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာ supply test ဆင်မှာကျွန်တော်ရဲ့ MVC folder လေးရောင်းနေပါတယ်အဲ့တော့ပထမဆုံး model view controller ဆိုတော့ကျွန်တော်အရင်ဆုံးဘာကိုစဉ်းစားပါဆို model ကိုအရင်ဆုံးစဉ်းစားပါကျွန်တော်အဲ့ဒါကိုကျွန်တော် file စပြီးလုပ်ရမှာ model 1.php လို့ကျွန်တော်ပေးလိုက်ပါမယ် model ဆိုတဲ့ folder ထဲမှာတင်ပါမယ် controller လည်းကျွန်တော်အသစ်ဆောက်ပါမယ်အဲ့တော့ဒီမှာဆိုရှင် controller1.php လို့ကျွန်တော်ပေးလိုက်ပါမယ်။နောက်တစ်ခုကျွန်တော်တို့ view လို့ပါတယ်။ view ကိုကျွန်တော်တို့ကဆောက်လိုက်မှာเนาะ။အဲ့တော့ကျွန်တော်တို့ကဒါကို view 1.php ဆိုပြီးပေးလိုက်ပါမယ်။เนาะကျွန်တော်တို့ကပြောချင်တဲ့သဘောကတော့ကျွန်တော်တို့ဒီ MVC presentation တော့ပြောလို့ရ model ကထုတ်လို့သူ view ကပွဲစားအဲ controller ကပွဲစား view ကစသုံးလို့လို့ကျွန်တော်ပြောခဲ့တာပါပဲ။အရင်ဆုံးဘာလို့လဲဆိုတော့ကျွန်တော်တို့အနေနဲ့ကအရင်ဆုံးကုန်ထုတ်တဲ့ကုန်တန်းရမှာလားကျွန်တော်တို့ကဖြန့်ကြည့်လို့ရမှာဖြန့်ကြည့်လို့ရမှာစသုံးသူကသုံးလို့ရပါလားအဲ့တော့ model အရင်လာမယ်ပြီးတော့ controller လာမယ် view အရင်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ model class ကိုစောက်အောင်มาဖြစ်ပါတယ်ဆိုတော့ထုံးစံတိုင်း page နဲ့စပြီးတော့ page နဲ့ဆုံးလိုက်ပါအဲ့တော့ကျွန်တော်တို့က model ကိုဒီလိုရေးပါပဲ class ပါเนาะ class ကိုရေးတဲ့အခါမှာ model 1လို့ရေးပါတယ်ဆိုတော့ file name ကကျွန်တော်တို့ပေးတဲ့အခါမှာ file name ကိုကျွန်တော်တို့အသေးနဲ့ပေးပြီးတော့အသေးနဲ့ပေးပါတယ်ဆိုတော့ဒီမှာတော့ class name ကိုတော့အကြီးနဲ့ပေးပါတယ်ဆိုတော့ CI ရဲ့ function ကိုသုံးကြည့်လို့ရှိလို့ရှင်သူ့ရဲ့ CI model extend လုပ်ပေးရမှာဖြစ်ပါတယ်ဒါကတော့ OOP concept နဲ့တူတူပါပဲ CI model ကို extend လုပ်လိုက်တဲ့အတွက်ကျွန်တော်တို့ CI ရဲ့သူ့ရဲ့ feature တွေအားလုံးရသွားပါတယ်ဆိုတော့နောက်တစ်ခုကကျတော့ကျွန်တော်တို့က DR တစ်ခုပေါ့နော်အဲ့ဒါကတော့ဘာလို့လဲဆိုတော့သူက constructor လို့ခေါ်ပါတယ် constructor ကကျွန်တော် MVC presentation မှာကျွန်တော်ပြောပြပြီးဖြစ်ပါတယ်စေးတုတ်တဲ့ကမှာတခါတည်းဟောတော့လိုမဝယ်ပြီးတုတ်ထားတဲ့ဆိုင်ကြိုပြီးတော့စုဆောင်းထားပြီးတုတ်တာအရန်ကိုအဆင်ပြေတာပါကိုဆိုတာကတော့အဲ့ဒီကြိုပြီးတော့အားလုံးသုံးမဲ့ဥစ္စာတွေပါအဲ့တော့ဒီမှာကျွန်တော် function ရတော့ကျွန်တော်ပြန်လုပ်ပါဆိုတော့ကျွန်တော် string တစ်ခုပဲလုပ်ပါဦးမယ်ကျွန်တော်ကဆိုတော့ return hello ဆိုတဲ့မှတ်သက်လေးကိုကျွန်တော်ရေးလိုက်ပါမယ်ပြီးတော့ကျွန်တော်ကဘာလုပ်လိုက်မစင် result ထဲမှာကျွန်တော်တို့က string တစ်ခုထည့်ပါမယ်အဲ့ဒါကတော့ hello world ဖြစ်ပါတယ် hello world ဆိုတဲ့ string လေးထည့်လိုက်မယ်ပြီးတော့ကျွန်တော်ကအဲ့ဒါကို return ပြန်ပေးလိုက်ပါမယ်ဆိုတော့သဘောတရားကတော့ကျွန်တော်လုပ်တဲ့သဘောတရားကတော့တကယ်လို့ return ပေါ့နော်ဒီ model တွေကဒီ method ကိုခေါ်လို့ရှိရှင် hello world ရမယ်ဆိုတဲ့ပုံစံလေးပါအဲ့တော့ကျွန်တော်တို့ကဒီမှာ classပေါ့နော် class ကိုအကြီးနဲ့ရေးပြီးတော့ model ကို extend လုပ်ပါတယ်အဲ့တော့ controller ကိုကျွန်တော်တို့သွားပါမယ် controller နဲ့ model လုပ်ခဲ့တာနဲ့တူတူပါပဲအဲ့တော့ကျွန်တော်တို့က class ကိုရေးပါတယ် class ကျွန်တော်ကဒီလိုရေးပါတယ်သူ့မှာလဲဟိုဟာထည့်ပေးရပါတယ် constructor ထည့်ပေးရပါတယ်အဲ့တော့ functionဆိုတော့ဒါပေါ့နော်။ဒါဆို constructor ထည့်ရင်ဒါလေးပါထည့်ပေးရပါတယ်။ parent နဲ့ parent ဆိုရင်အဲ့တော့ constructor ဆိုရင် method လေးကိုထည့်ပြီးတော့ implement လုပ်ပေးရတယ်။အဲ့တော့ကျွန်တော်တို့ကဒီဟာပေါ့နော်။ model ကနေပြီးတော့ controller ကိုဟိုဆွဲပြီးတုံးပါပေါ့ဗျာ။ဘာလို့လဲဆိုတော့ကျွန်တော်တို့ကစံပေါ့နော်။တောင်သူကကျွန်တော်တို့ဒီ control လုပ်တဲ့သူဖြစ်တယ်။တောင်သူလို့လည်းခေါ်တယ် control လုပ်သူဖြစ်တယ်။စံက view လို့ခေါ်တဲ့model ပေါ့နော် model ကကွန်ထရိုးလုပ်လို့ဆိုတော့ view ရှိတဲ့ user ကိုဒီတိုင်းမရောက်ပါဘူးကျွန်တော်ကဘာလုပ်ရမှာဆိုရင်ဂျားတွေကယူပေးမှရပါမယ်ကျွန်တော်တို့ဖြန့်ကြည့်တဲ့သူကယူပြီးတော့ဖြန့်ပေးမှရပါမယ်အဲ့တော့ဒီကနေပြီးတော့လှမ်းခေါ်ရပါတယ်ခေါ်တဲ့အခါမှာ file name တိုင်းခေါ်ရမှာပဲ this.load.model လို့ရေးပါတယ်သဘောတရားတော့ဒီ file name ကိုဒီ model ဆိုတဲ့ file ကိုဆွဲတင်မယ်လို့ပြောတာပါ model ရေးလို့ရှိချင်ဒီမှာဒီကနာမည်အတိုင်းရေးပေးရမှာပဲ .php extension မလို့ပါmodel 1ဆိုရပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာ function ပေါ့နော် default အဖြစ်သူက function က index ကိုခေါ်ပြပါတယ်ဆိုအဲ့အချိန်မှာကျွန်တော်တို့ this. ကျွန်တော်တို့က model 1ဆိုရယ် function နဲ့ကနေပြီးတော့ get red ပေါ့နော်ကျွန်တော်ဒီမှာရေးထားရဲ့ method ပေါ့ဒီကနေလမ်းခေါ်ရုံပါပဲဒါလေးပါပဲအဲ့ဒါလေးကိုကျွန်တော်တို့ကတကူတည်းထည့်လိုက်ပါမယ်ဒါကို data ဆိုရဲ့ variable တစ်ခုရဲ့ထည့်ပေးလိုက်ပါမယ်ပြီးတော့ဒီကနေပြီးတော့ view ကိုကျွန်တော်မသုံးသေးပါဘူးဒီကနေပြီးတော့ကျွန်တော်အဲ့ data ကိုလှမ်းပြီးတော့ဖတ်ကြည့်လိုက်အောင်အဲ့တော့ကျွန်တော်တို့ဒီမှာခေါ်ဖို့လိုပါတယ်ခေါ်ရတဲ့နေရာမှာကျွန်တော်တို့က
local host က60တဲ့မှာ run နေတဲ့ local host ဖြစ်တာပါကျွန်တော် PHP သိတဲ့လူတွေသိပါလိမ့်မယ် MVC ကတော့ကျွန်တော်တို့ရဲ့ folder ပါဒီမှာ folder name လေးတွေ့လားမသိဘူးနောက်ပြီးတော့ကျွန်တော်ကဘာလုပ်ပြန်မသိ index of PHP ရေးပေးရပါတယ် index of PHP ဆိုတာ routing တွေကိုကင်ဖို့ပါအမှန်တော့အဲ့ဒါဖျောက်လို့တော့ရပါတယ် CI ကို CI ကို configuration အောက်မှာဒါကိုဖျောက်တဲ့နေရာပါပါတယ်ဆိုတော့ဒါပဲကျွန်တော်တို့ကဒီမှာတော့မဖျောက်သေးပါအဲ့တော့ကျွန်တော်တို့ကပြီးတော့ကျွန်တော်တို့ကဘာရေးရလဲဆိုတော့ controller ရဲ့ name ကိုရေးရပါတယ်ဆိုတော့ confusing တော့ဖြစ်မှာဒါပေမဲ့ဟိုလွယ်ပါတယ်နောက်ပိုင်းကြာလို့ရှိရင်လွယ်သွားပါလိမ့်မယ်အခုကဆိုရင်အဲ့တော့ကျွန်တော်ဒီကောင်က function ကိုပြောတာပါဒါက controller name ကိုပြောတာပါအဲ့တော့ဒါလေးကို run ကြည့်လို့ရှိရင်ကျွန်တော်တို့က hello world ဆိုတဲ့ဥစ္စာရပါလိမ့်မယ်အဲ့ hello world ဆိုတဲ့ဥစ္စာကကျွန်တော်တို့ကဘယ်ရလာလဲဆိုတော့ဒီရလာပါတယ်တကယ်လို့မယုံလို့ရှိရင်ကျွန်တော်ကဒီလိုရေးလိုက်ပါမယ် hello world from model လို့ကျွန်တော်ရေးလိုက်ပါမယ်ပြီးကျွန်တော် save လုပ်လိုက်ပါမယ်နော်ပြီးတော့ကျွန်တော်ကဒီကအဟောင်း method ကိုလှမ်းခေါ်ပါ return hello ဆိုရဲ method ကိုခေါ်ထားတွေ့လားမသိဘူး return hello ဆိုရဲ method ကိုခေါ်လိုက်တာပါဆိုတော့ CI ကဒီလိုလှုပ်လှုပ်လိုက်တဲ့အတွက် model ကိုလှုပ်လိုက်တဲ့ model ရဲ့ method တွေအားလုံးကို auto သုံးလို့ရပါပါတယ်ဒီမှာကျွန်တော်တို့ return hello ဆိုရဲ model ကိုလှမ်းခေါ်တာပါပြီးတော့အဲ့ရထွက်လာတဲ့ return ထွက်လာတဲ့ page ကို data နဲ့ထည့်ပြီး data ကို echo ထုတ်လိုက်တာဖြစ်ပါတယ်အဲ့လိုကျွန်တော် run ကြည့်လို့ရှုပ်ရှင်ကျွန်တော်ဘာမှသာပဲမသိပါဘူး model စနစ်မှာ line စနစ်မှာမှားနေတယ်လို့ပြောပါโอเคဆိုတော့ကျွန်တော် save လုပ်ဖို့မိသွားတယ်ထင်ပါတယ်။ဩော်ဒီမှာ asset ကလေးပါပါเนาะ။โอเคဒါလေးကိုကျွန်တော် run ကြည့်လို့ရွှေရှင် hello world from model ဆိုတာလေးပါလာတာဖြစ်ပါတယ်။ဒါကဘယ်ရလာလဲဆိုတော့ model ရလာပါတယ်။ model ကို model ကနေပြီးတော့ controller ရောက်တယ်ပေါ့နော်။ controller ကနေပြီးတော့အဲ့ဒါကိုလှမ်းပြရအောင်ရှိပါတယ်။ view ကိုမရှိသေးပါဘူး။အဲ့တော့ကျွန်တော်က view ကိုဒီ message ကိုလှမ်းပို့ခြင်းလဲဆိုရင်ဒီလိုပို့ရပါကျွန်တော်ဒါကိုဖြတ်လိုက်ပါမယ်။အဲ့တော့ဒီမှာရွှေရှင် view ကိုဆွဲပြီးတော့တင်ပေးရပါတယ်။ကျွန်တော်တို့ကဆန်အိတ်တွေရောက်လာတယ်ပေါ့နော်ဆိုတော့တောင်တူတွေရှာဒါမှမဟုတ်ဆန်ဆက်ကနေပြီးတော့ကျွန်တော်တို့ဆန်ဆိုင်ကိုကျွန်တော်တို့ကဆန်တွေရောက်လာတယ်ဒါပေမဲ့တုံးလို့မရသေးပါဘူးကျွန်တော်တို့ကဘာလုပ်ပြရလဲဆိုတော့ user ရဲ့လက်ထဲကိုထည့်ပြရပါစားတုံးသူရဲ့လက်ထဲကိုထည့်ပါအဲ့တော့ပါပဲဒီတိုင်း view controller ကိုရောက်နေတဲ့ဟာတွေကိုတုံးလို့မရပါအဲ့တော့ပါလို့ဆို view ကိုပို့ပြရပါအဲ့ဒါဆိုတော့ dis.load.view လို့ခေါ်ပါတယ်ကျွန်တော်တို့ကအဲ့ဒါဘာနဲ့တူလဲဆိုတော့ဆန်ဆိုင်ကဆန်အိတ်တွေကိုကားကြီးနဲ့တင်ပြီးတော့စားတုံးသူစီပို့တာနဲ့တူပါတယ်အဲ့တော့အဲ့မှာကျွန်တော်တို့က view 1ဆိုပြီးခေါ်လေပေးရမှာ view folder ကိုတသက်ဘာမှပေးကြမှာမဟုတ်ပါဘူး view folder တဲ့ကိုသူက auto သိပါတယ်အဲ့တော့ view 1ဆိုရဲဥစ္စာကိုလုပ်လေးရမှာပြီးတော့ကျွန်တော်တို့ကနောက် second ဘောနော် second parameter နေကျွန်တော်တို့ရဲ့ဟာကိုထည့်ပေးရပါတယ်ကျွန်တော်က data ကိုထည့်ပေးရပါတယ်အဲ့တော့ဒါလေးကိုဖွင့်ကြည့်လို့ရှင်တော့ဘာမှပေါ်တော့မှာမဟုတ်တော့ဘာလို့ဆိုတော့ကျွန်တော်တို့ကဒီမှာ view ကိုရောက်သွားတော့ view ထဲမှာကျွန်တော်တို့ဘာမှမရေးထားပါဘူးအဲ့တော့အဲ့ဒါကိုပေါ်ကျွန်ရှင်ဒီကနေပြီးတော့ဒါကိုလှမ်းထုတ်ပေးရတယ်ဆိုတော့ဟိုဘက်ကနေကျွန်တော်တို့ data တွေ့ရတယ်ဒီဘက်မှာလည်း data ကိုလှမ်းထုတ်လိုက်ရပါမယ်ဒီဘက်ကနေပြီးတော့ကျွန်တော်တို့ data ဆိုရဲ့ variable လေးကိုဒီဘက်ကိုပို့လိုက်တယ်ပေါ့နော် view ကိုပို့လိုက်တယ် view ကနေဒီကောင်ထုတ်ပြီးသွားမှာသဘောတရားကတော့ဆန်ဆန်ကနေပြီးတော့ကားနဲ့ဆန်နဲ့ပို့တဲ့အခါမှာကျွန်တော်တို့ကထမင်းချက်လို့ရသွားတဲ့ပုံစံမျိုးပါတယ်ဆိုတော့ဒီကနေပြီးတော့ကျွန်တော်ကဒီအသုံးလုံးလေးပြန်ကြည့်အောင်ဆန်ဆန်ကနေပြီးတော့ကျွန်တော်တို့လာပို့တယ်ဆိုတော့ကျွန်တော်တို့က controller ကနေပြီးတော့ view ကို data လှမ်းပြီးတော့ဆွဲခေါ်လိုက်ပြီးတော့ပို့ပေးလိုက်တာပါတော့တွေ့တဲ့အချိန်မှာပထမ parameter က view number ဖြစ်ပြီးတော့ဒုတိယ parameter ကတော့သူ့ထည့်ပေးတဲ့ value တွေဖြစ်ပါတယ်။လောဆယ်မှာတော့ကျွန်တော် array အနေနဲ့မပို့ဘူး။ရိုးရိုးတနက်ပေးပဲတစ်ခုအနေနဲ့ပဲပို့ထားပါတယ်။အဲ့တော့ဒါကိုကြည့်လို့ရှိရင်ဒီလို help ညရဖြစ်ပါတယ်။ကျွန်တော်တို့တစ်ခုတော့မှားနေပါတော့။ Okay. So test ဆိုတဲ့ data လေးကိုပို့လိုက်တယ်ပေါ့။ Okay. အဲ့တော့ကျွန်တော်တို့ကဒီလိုပို့လို့တော့မရပါဘူး။ဘာလို့ဆို data ကိုဒီတိုင်းပို့လို့မရပါဘူး။အဲ့တော့ကျွန်တော်တို့ကဘာလို့လဲဆိုတော့ဒါကို array အနေနဲ့ပို့ပေးရတာ။ဆိုတော့ကျွန်တော်က data အများကြီးရှိမှာဆိုတော့လေ array နေပို့ပါဒီမှာ string ဆိုတဲ့ဥစ္စာတစ်ခုပို့လိုက်ပါမယ် array ရဲ့ key ကို string လို့ပြီးလဲပါမယ်အဲဒီဘက်မှာကြာရင်အဲ့ရဲ့ string ကိုပြန်ပြီးတော့ဒီတိုင်းပြန်ထုတ်ပေးရမှာ key အနေနဲ့ key အနေနဲ့လမ်းခေါ်ပေးရပါတယ်ဒါလေးကတော့ဟောပါမော်နော်ထူးကြရပေါ့နော်ဆိုတော့ဒါလေးပါပဲအဲ့တော့ကျွန်တော်ကဘာလို့လဲဆိုရင်ဒီတိုင်းပို့လို့မရဘူးပေါ့နော်ကျွန်တော်က model ကနေပြီးတော့ controller ကိုပို့တယ် controller ကနေပြီးတော့ view ကို string အနေနဲ့ဟောကျွန်တော် array အနေနဲ့ပို့ပေးရပါတယ် string အနေနဲ့ပို့လို့မရပါဘူးအဲ့ဒါကြီးကတော့တစ်ချက်ရှင်းချက်တူဖြစ်ပါလိမ့်မယ်ဒါဆိုရင်ကျွန်တော် hello world ဆိုတဲ့ဥစ္စာကို model controller view ကိုတုံးပြီးတော့ရှင်းပြထားတဲ့အကြောင်းကိုနားလည်အောင်ပြီးတော့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်